တရင်ပတ်သက်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ generation set တရင် channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်နေ့တက်မှာခွန်အားတက်တဲ့နဲ့ခက်ခဲအားလုံးကိုကြော်လွားနိုင်ပါစေလို့ကျွန်တော်တို့ခြေစပ်ဖွဲ့သားများမှဆုတောင်းမြတ်တာပို့တာလိုက်ပါတယ်ခင်ဗျာဒီကနေ့ဒီဇင်ဘာလ31ရက်နေ့ရဲ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်သတင်းတင်ဆက်မှုလေးမစတဲ့မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတင်ဆက်မှုလေးကိုစုံတီကြည့်ရှုနားဆင်ပေးဖို့မေတ္တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်သတင်းများကတော့ကျိုက်ထိုမှာလက်ထောက်ခွန်ဦးစည်းမှုနဲ့ဇနီးပြစ်တက်ခံရကြောင်းတဲ့နဲ့အနောက်မြောက်တိုင်းစစ်ထာနာချုပ်ကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ပြီးမုံရွာမြို့နယ်မှာစစ်ကောင်စီတပ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ရာနှစ်ဦးသေဆုံးကြောင်းတဲ့နဲ့ခေတ်သစ်မီဒီယာကဖော်ပြခဲ့တဲ့ထောင်ချားရရှိစစ်တီဟောင်းနဲ့စစ်တီ645ဦးကိုလုံငင်းခွင့်ပေးပြီးစစ်မှုထမ်းခိုင်းတဲ့လျှို့ဝှက်မိန်းစာနဲ့ပြည်ထရေးရရှိများရာတို့တိုးနယ်ပြောင်းမိန်းစာပေါက်ကြားမှုတွေကြောင့်နေပြည်တော်ဝန်ကြီးရုံးဖွဲ့များစစ်ဆေးခံနေရကြောင်းတဲ့နဲ့ချင်းဖွဲ့စီ၃ဖွဲ့ပူးပေါင်းပြီးတော့ချင်းညီနောင်ဖြစ်ဖွဲ့စီကချင်းပြည်နယ်ရေးနဲ့ချင်းမျိုးသားရေးမှာနိုင်ငံရေးနဲ့စစ်ရေးကိုပူးပေါင်းလှုပ်ဆောင်သွားမှာဖြစ်ကြောင်းတဲ့နဲ့လောက်ကန်ခရိုင်ရဲတပ်ဖွဲ့မှဒုတိယရဲမှုကြီးညွန့်လွင်ဦးစနိုက်ပါထိမှန်ပြီးတည်ဆုံသွားကြောင်းတဲ့နဲ့အီယာအိုတွေမဟာဗျူဟာမြောက်စစ်စင်ရေးတွေချမှတ်ပြီးတော့နီးပညာမျိုးမျိုးနဲ့တိုက်ခိုက်နေကြပြီဖြစ်ကြောင်းကိုစင်တော်နိုင်ရဲ့ရေးသားထားမှုနဲ့တိုင်းမှုနဲ့ဒုတိယတိုင်းမှုတို့ထွက်ပြေးကြပြီဖြစ်ကြောင်းစတီဗင်ဆန်ယူရဲ့ရေးသားပေါ်ပြထားမှုတို့ကိုတင်ဆက်ပေးပါမယ်ပထမအဆုံးသတင်းအနေနဲ့မွန်ပြည်နယ်ကြိုက်ထုံမြို့နယ်မရမ်းကြောင်ကြီးဝါမှာနေတဲ့စစ်ကောင်စီလက်အောက်ခံအကောက်ခွန်ဦးစည်းဌာနလက်ထောက်ဦးစည်းမှုနဲ့ဇနီးပြစ်သူတို့ပြစ်ခတ်ခံရကြောင်းသိရှိရပါတယ်ဒီသမလာ30ရက်နေ့ယမန်နေ့မွန်းလွဲ 2:40 မိနစ်ခန့်မှာကြိုက်ထုံမြို့နယ်မရမ်းကြောင်ကြီးဝါနေလက်ထောက်ခွန်ဦးစည်းမှုဖြစ်တဲ့အသက်58နှစ်အရွယ်ရှိဦးတန်းလွင်နဲ့၎င်းရဲ့ဇနီးပြစ်သူအသက်40အရွယ်ရှိတဲ့ဒေါ်မြင့်မြင့်ခိုင်တို့ကို၎င်းတို့နေအိမ်တွင်းမှာရှိနေစဉ်တော်လိုင်းရဲဘော်2ဦးကတနက်နဲ့လာရောက်ပြစ်ခတ်သွားခြင်းဖြစ်ပါတယ်ဦးတန်းလွင်နဲ့ဇနီးပြစ်သူဟာစစ်ကောင်စီရဲ့တောက်တိုင်ဖြစ်လှုပ်လှုပ်ပေးနေသူများဖြစ်တာကြောင့်တော်လိုင်းအင်အားစုပူးပေါင်းတပ်ဖွဲ့များကယခုကဲ့သို့တွားရောက်ပြစ်ခတ်ရခြင်းဖြစ်ကြောင်းKRF ဒုတာဝန်ခံကမစ္စိမကိုပြောပါတယ်။စစ်ရေးပြတ်မှတ်ဖြစ်တိုက်ခိုက်ခြင်းဖြစ်ပါတယ်။တူရောတူစနီရောကစက္ကစတောက်တိုင်ဖြစ်ပါဝင်ဆောင်ရွက်နေလို့ပါ။ KRF ရဲ့မစ်ရှင်မဟုတ်ပေမဲ့မိဘအဖွဲ့စည်းများရဲ့မစ်ရှင်ဖြစ်ပါတယ်လို့ KRF ဒုတာဝန်ခံကိုရဲသွင်းညီကမစ္စိမကိုပြောပါတယ်။တနက်နေ့ပြစ်ခတ်ခံရမှုကြောင့်ဦးတန်းလွင်ရဲ့ဒူးပေါင်ပိုက်ကြောနဲ့မေးစိတွေမှာအတက်အနေစိုးရင်ရတဲ့ជីတိမှန်ဒဏ်ရာများရရှိခဲ့ပြီးတော့ဒေါ်မြင့်မြင့်ခိုင်ရဲ့ဦးကောင်းမှလည်းជីတိမှန်ဒဏ်ရာရရှိခဲ့ကကျိုက်ထုတ်ပြီးသူစေယုံမှာစေကူတာမှုခံယူနေရကြောင်းသိရပါတယ်။ပြစ်ခံရပြီးတော့ရွာကအုပ်ကြီးနဲ့တူရဲစစ်သားတွေရောက်လာပါတယ်။ရဲတွေမေးတာတော့အပြင်လူတွေကိုတိတ်မမေးဘူး။တူတူမကိုပဲမေးတာ။တူတူမလေးကအိမ်မှာရှိနေတာကိုကျွန်တော်တို့သွားကြည့်တော့သူတို့ကိုစေယုံပို့ပြီးနေပြီလို့ဒေသခံတဦးကမစ္စိမကိုပြောပါတယ်။အော်တိုဘာလ15ရက်နေ့ကလည်းကျိုက်ထုတ်မြို့နယ်ဘက်ကလေးကြီးဝါနေခရမ်းညူခရမ်းနယ်လေးပီစီတပ်ဖွဲ့ဝင်ဟောင်းဖြစ်တဲ့စောနန်ဦးခေါ်အောင်မျိုးလွင်ဟာအင်ကပိုကြီးဝါနိုင်၎င်းဩဂတ်စ်လ24ရက်မှာ BGM ဘိုးစိုးဝင်းနဲ့ဇနီးတို့ကကော်ထင်းကြီးဝါနိုင်၎င်းတော်လိုင်းအင်အားစုများရဲ့ပြစ်ခတ်ခံရမှုကြောင့်တည်ဆုံးခဲ့ပါတယ်။ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအောင်စကိုင်းတိုင်းမုံရွာမြို့ရှိနောက်မြောက်တိုင်းစစ်ဌာနချုပ်နမခတက်တွင်ဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရောအကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိကြောင်း KLGPD ရဲ့ကြောက်လုံးကြီးမှတာဝန်ရှိသူတဦးကရန်ကုန်ခေတ်သတင်းဌာနကိုပြောကြားပါတယ်။ယမန်နေ့ဒီဇင်ဘာလ30ရက်နေ့ညနေ4:00ခွဲချိန်မှာ Operation 4နဲ့ဇာမနီစစ်စင်ရေးရဲ့တစိတ်တစ်ပိုင်းဖြစ်အနောက်မြောက်တိုင်းစစ်ဌာနချုပ်ရှိလက်နက်ရိက္ခာနဲ့ဆေးများထားရှိတဲ့နမခနောက်မြောက်တိုင်းစစ်ဌာနချုပ်ရဲ့တပ်နဲ့ထောက်ပို့တပ်ရင်းထားပရ96အတွင်သို့ရှာတူဝော်နီးပညာတုံဒရုန်းဆုံးရှုံးခံပြီးထိုးဆိုင်စင်းကဒရုန်းဆုံးရှုံးခံပြီးပုံကျဲတိုက်ခိုက်ခဲ့ရောအကြမ်းမဲ့စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိကြောင်းသိရပါတယ်။စစ်ခွေး3កောင်ထိပါတယ်။တေမတေတော့မသိရပါဘူး။နမခထောက်ပို့တပ်သေးကိုခြားခဲ့တာပါ။ဒရုန်းတစ်စီးတဲ့ထိုးချပြီးတိုက်ခိုက်ခဲ့တာပါ။လေရင်ဆုံးရှုံးခံပြီးထိုးချခဲ့တာဖြစ်ပါတယ်။ပုံချတဲ့ချိန်မှာထောက်ပို့လေရင်စင်းတဲ့ချိန်ခြားခဲ့တာပါ။ထောက်ပို့လေရင်စင်းတဲ့နေရာတော့မဟုတ်ပါဘူး။အခြားရေးကြည့်တဲ့နေရာကိုခြားခဲ့တာဖြစ်ပါတယ်။စစ်ခွေးတွေဘက်ကလက်နက်ငယ်နဲ့ရန်ပစ်တာတွေတော့ရှိတယ်လို့KLGPD ရဲ့ကြောက်လုံးကြီးမှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါတယ်။ထို့သောပုံကျဲတိုက်ခိုက်တဲ့အချိန်ဟာအနမ်းမြောက်တိုင်းစစ်ဌာနချုပ်နမခတပ်တွင်းသို့ထောက်ပို့ပေးရန်လက်နက်နဲ့ရိက္ခာများတင်ဆောင်လာတဲ့ AR-72 Military Transport Aircraft မျိုးစားထောက်ပို့လေယာဉ်တစ်စင်းမုံရွာလေးစိတ်သို့ဆင်းသက်စင်မောင်းနမခတပ်တွင်းမှရှိတဲ့ထောက်ပို့တပ်သေးကိုအချိန်ကြိုက်ပုံကျဲတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကိုရဲမှပင်ခိုင်တပ်ရင်း21တပ်ရင်း22တပ်ရင်း23 KLGPD ရဲ့ကြောက်လုံးကြီး Dragon Brother Transport DPTF နဲ့ချင်းတွင်း Brother တို့မှပူးပေါင်းတိုက်ခိုက်ခြင်းဖြစ်ကြောင်းသိရပါတယ်။အလားတူစကိုင်းတိုင်းမုံရွာမြို့နယ်မုံရွာမန္တလေးလမ်းမပေါ်မှာစောရင်ထက်စီဆိုင်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သားများကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ရောအကြမ်းဖက်စစ်ကောင်စီတပ်သား2ဦးသေဆုံးခဲ့တယ်လို့မုံရွာနယ်စိုးတပ်ဖွဲ့ထံမှသိရှိရပါတယ်။ယမန်နေ့ဒီဇင်ဘာလ30ရက်နေ့ညနေ 3:15 မိနစ်ခန့်မှာမုံရွာမြို့နယ်မုံရွာမန္တလေးလမ်းမကြီးပေါ်ရှိစောရင်ထက်စီဆိုင်နီတက်ဆွဲကခီးသွွားပြည်သူများကိုအကြမ်းဖက်ငွေကြေးကောက်ခံနေတဲ့စစ်ကောင်စီတပ်သားများကိုဒရုန်းဖြင့်60မမဘုံဒီ10လုံးကျဲချတိုက်ခိုက်ခဲ့ရော
စကောင်းစီတတနာဦးနေရာမှာပဲပွဲချင်းပြီးတေဆုံးသွားခဲ့ပြီးတော့ဆယ်ဦးတန်ရာရရှိခဲ့ကြောင်းဒါပြင်ဂျာမာလည်းပျက်စီးသွားခဲ့ပြီးတော့အဆောက်အုံနှလုံးနဲ့မီးလောင်ပျက်စီးခဲ့ကြောင်းသိရှိရပါတယ်။အဆိုပါတိုက်ခိုက်မှုကိုမုံရွာမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှတာဝန်ခံဦးစီးပြီးတော့မုံရွာခရိုင်ကိုကဲရေးဒရုန်းတပ်ဖွဲ့မုံရွာခရိုင်မှတ်တဲတရင်ဒရုန်းတပ်ဖွဲ့မုံရွာမြို့နယ်ပြည်သူ့ကာကွယ်ရေးဖွဲ့ဒရုန်းတပ်ဖွဲ့မုံရွာမြို့နယ်ပြည်သူ့ကာကွယ်ရေးဖွဲ့အမှတ်လေးတိုက်နယ်ပတ်ကဖာနယ်မုံရွာခရိုင်မှတ်နှစ်ဆက်နှစ်တရင်ရဲ့လုံခြုံရေးအင်အားတို့ပူးပေါင်းပြီးတိုက်ခိုက်ခဲ့ခြင်းဖြစ်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များထိခိုက်မှုရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်။ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအောင်ခေတ်သစ်မီဒီယာကဖော်ပြခဲ့တဲ့ထောင်ချဆေးရရှိဟောင်းနဲ့စစ်တီ645ဦးကိုလုံငန်းခွင့်ပေးပြီးစစ်မှုထမ်းခိုင်းတဲ့လျှို့ဝှက်မိန့်စာနဲ့ပြည်ထရေးရရှိများရာထူးတိုးနယ်ပြောင်မိန့်စာပေါက်ကြားမှုတွေကြောင့်နေပြည်တော်ပြည်ထရေးဝင်ကြီးရုံးဖွဲ့ကိုစစ်ပတ်ရေးရလုံခြုံရေးဖွဲ့တွေကခေါ်ယူစစ်ဆေးနေကြောင်းသိရှိရပါတယ်။ခေတ်သစ်မီဒီယာကဒီဇင်ဘာလ21ရက်နေ့မှာပြည်ထရေးဝင်ကြီးဒုတိယပုတ်ချုပ်ကြီးရာပြင်းနဲ့ပတ်သက်သူများဆေးရရှိဟောင်းမိုးကြွေကိုများပါဝင်ဒူးညွန်ကြားရေးမှု9ဦးတို့ကိုအထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့ညွန်ကြားရေးမှုများဖြင့်ရာထူးတိုးမြင့်ပေးလိုက်ကြောင်းမိန့်စာနဲ့ညွန်ကြားရေးမှုများနယ်ပြောင်းနဲ့မိန့်စာတို့ကိုဖော်ပြခဲ့ပါတယ်။ဒါ့အပြင်ဒီဇင်ဘာလ23ရက်နေ့မှာလည်းမြန်မာနိုင်ငံတော်အတော်လိုင်းရေးတပ်ဖွဲ့များရဲ့တိုက်ခိုက်မှုကြောင့်စစ်သားများတေဆုံးမှုအလွန်များပြားနေပြီးတော့နိုင်ငံတော်ရှိကျင်းထောင်များမှပြည်တံကြအရာရှိနဲ့စစ်တီ645ဦးတို့ကိုလျှို့ဝှက်လုံငန်းခွင့်ပေးပြီးစစ်မှုထမ်းခိုင်းမှာဖြစ်ကြောင်းစစ်ကောင်စီရဲ့လျှို့ဝှက်ညွန်ကြားချက်မိန့်စာကိုခေတ်သစ်မီဒီယာကဖော်ပြခဲ့ပါတယ်။အဆိုပါလျှို့ဝှက်မိန့်စာများပေါက်ကြားခဲ့မှုကြောင့်နေပြည်တော်စေယုံချုပ်ရှိစစ်ပွဲရေးရလုံခြုံရေးဖွဲ့စာရဖားကနေပြည်တော်ရှိပြည်ထရေးဝင်ကြီးရုံးမှရုံးဖွဲ့ဒူးဝင်ကြီးရုံးတို့ရဲ့မိုဘိုင်းတယ်လီဖုန်းများတင်ဆက်ပြီးတော့ခေါ်ယူစစ်ဆေးမှုများလှုပ်ဆောင်ခဲ့ကြောင်းသိရှိရပါတယ်။အချင်းဦးစီးဌာနကိုညွှန်ကြားတဲ့လျှို့ဝှက်မိန့်စာထောင်ချဆေးရရှိဟောင်းနဲ့စစ်တီ645ဦးကိုလုံငန်းပေးပြီးစစ်မှုထမ်းခိုင်းတဲ့ဆောင်အဲ့ဒီပေါက်ကြားတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ဦးစီးရရှိဦးသိန်းထိုက်ပါပြည်ထရေးဒူးဝင်ကြီးရုံးဖွဲ့စစ်ဆေးခံရပါတယ်။နောက်တစ်ခါညွှန်ကြားရေးမှုအပြောင်းနဲ့ရာထူးတိုးစာတွေထပ်ပေါက်လို့ပြည်ထရေးဝင်ကြီးရုံးဖွဲ့တော်တော်များများစစ်ဆေးခံရပါတယ်။စစ်ဆေးခံရတဲ့ဆိုတာကဖုန်းနဲ့ယူဆက်တာပါ။ Messenger, Viber, Signal, Telegram လူမှုကွန်ရက်မှာရှိတဲ့အကောင့်တွေအကုန်ဝင်ကြည့်ပါတယ်။ဘယ်တွေကိုဆက်သွယ်ထားလဲဆိုတာစစ်တာဖြစ်ပါတယ်။အစစ်ခံရတာတော့အများကြီးပဲအကုန်လုံးကိုခေါ်စစ်တာလို့ပြည်ထရေးသတင်းရှင်းမြစ်ကပြောပါတယ်ပြည်ထရေးဝန်ကြီးဟောင်းဒူးပိုချုပ်ကြီးစိုးထွတ်လက်ထက်ကလည်းအကြမ်းဖက်မှုတိုက်ဖျက်ရေးဘုတ်အဖွဲ့ရဲ့ထိပ်ပိုင်းစည်းဝေးမှတ်တမ်းပါဝင်ပြည်ထရေးဝန်ကြီးဌာနများရဲ့လျှို့ဝှက်ကိစ္စများအလုံးကိုခေတ်သစ်မီဒီယာတို့ပေါက်ကြားခဲ့တာကြောင့်အေးအေးယူမှုအများပြားလှုံ့ဆော်ခဲ့ပြီးတော့နောက်ဆုံးစိုးထွတ်ကိုရာထူးမှဖယ်ရှားကလက်ပေးလက်ယူမှုနဲ့ထောင်ချအပြည့်ပေးခဲ့ပါတယ်နောက်ထပ်ထပ်မံသိရှိရတဲ့သတင်းအောင်ချင်းပြည်နယ်ရေးနဲ့ချင်းမျိုးသားရေးတို့မှနိုင်ငံရေးနဲ့စည်ရေးရပူးပေါင်းဆောင်ရွက်ရန်အတွက်ချင်းဖွဲ့စည်း၃ဖွဲ့ပူးပေါင်းပြီးတော့ချင်းညီနောင်ဖြင့်ဖွဲ့စည်းလိုက်ကြောင်းသိရှိရပါတယ်။ Zomi Federal Union ZFU ချင်းနေရှင်နယ် Organization CNO CNDF နဲ့ချင်းနေရှင်နယ်ကောင်စီ Mintat CDF Mintat ၃ဖွဲ့တို့ပူးပေါင်းပြီးတော့ချင်းညီနောင်ဖြင့်ဖွဲ့စည်းလိုက်ခြင်းဖြစ်ခါချင်းပြည်နယ်လုံးဆိုင်ရာကိစ္စများနဲ့ချင်းတမျိုးသားလုံးဆိုင်ရာကိစ္စတွေမှာဘုံသဘောတူညီချက်နဲ့သာပူးပေါင်းပါဝင်သွားမှာဖြစ်ကြောင်းချင်းညီနောင်ဖွဲ့စည်းကထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒါ့အပြင်ချင်းညီနောင်ရဲ့ဘုံသဘောတူညီချက်နဲ့ကိုင်းညီတဲ့အဖွဲ့အစည်းများပုဂ္ဂိုလ်များနဲ့ချင်းပြည်ရေးချင်းတမျိုးသားလုံးရေးနဲ့ပြည်ထောင်စုရေးကိစ္စတွေမှာညှိနှိုင်းပူးပေါင်းဆောင်ရွက်သွားမှာဖြစ်ကြောင်းကြေညာကြမှာပါရှိပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအောင်လောက်ကိုင်းမြို့မှာယခုရက်ပိုင်းဖြစ်ပွားတဲ့တိုက်ပွဲတွင်ခရိုင်ရဲတပ်ဖွဲ့မှဒုတိယရဲမှူးကြီးညွန့်လွင်ဦးဟာစနိုက်ပါကြီးထိမှန်ပြီးတေဆုံးသွားခဲ့ကြောင်းသိရပါတယ်။စကောက်စီလက်အောက်ခံရဲတပ်ဖွဲ့မှဒုတိယရဲမှူးကြီးညွန့်လွင်ဦးဟာလောက်ကိုင်းမြို့မှာစနိုက်ပါကြီးထိမှန်ပြီးတေဆုံးခဲ့ခြင်းဖြစ်တယ်လို့၎င်းရဲတပ်ဖွဲ့ရဲရရှိတအူးကပြောပါတယ်။တန်ရာရထားတဲ့တပ်ဖွဲ့ဝင်တွေစီတွားပြီးအားပေးဖို့စခန်းကနေထွက်ပြီးမကြဘူးအပြစ်ခံလိုက်ရပြီးတေသွားပါတယ်မနေ့ကပဲတပ်ပြောက်ဆုံးတွတ်ပါတယ်လို့အစိုးရရဲရရှိကပြောခဲ့ပါတယ်ဒုတိယရဲမှူးကြီးညွန့်လွင်ဦးဟာဒီသမားလားလေကရဲစခန်းတိုက်ခိုက်ခံရစဉ်ကလည်းတန်ရာရခဲ့ပြီးတော့တန်ရာတတ်တာပြီးတာဝန်ပြန်လဲထမ်းဆောင်စင်မောင်းစနိုက်ပါကြီးထိမှန်ပြီးတေဆုံးခဲ့ခြင်းဖြစ်ပါတယ်၎င်းကမူလကရဲလေးချင်းရဲ့ဌာနမှာရဲမှူးရာထူးနဲ့တာဝန်ထမ်းဆောင်နေရကနေ2023နှစ်လယ်မှာရာထူးတိုးပြီးတော့လောက်ကွင်ခရိုင်ရဲတပ်ဖွဲ့မှုဖြင့်ခန့်အပ်ခံရခြင်းဖြစ်ပါတယ်။တေးချင်းနဲ့ကြတော့ပြောင်းဆိုပြီးဆရာကြောင့်ပြောနေကြတယ်လို့ရှမ်းပြည်နယ်ရဲတပ်ဖွဲ့မှုယုံတောင်ကြီးမှရရှိတအုပ်ကပြောပါတယ်။ယခုကကိုကန့်တက်မတော် MND ဟာလောက်ကွင်မျိုးရဲ့ရာဂိုင်းတို့အများစုကိုထိန်းချုပ်ထားနိုင်ပြီးဒေသကိုကဲမှုလောက်ကွင်ပါဝင်စစ်ကောင်စီတပ်ဖွဲ့အနေငယ်သာကြံရှိတော့တယ်လို့ကိုကန့်သတင်းရှင်းမြစ်ကပြောကြပါတယ်။ဒါအပြင်လောက်ကွင်မှာအချိန်မရွေးတိုက်ပွဲဖြစ်နိုင်တာကြောင့်ရဲသားများအနေနဲ့တရုတ်နိုင်ငံသားများအမြန်တင်းရှောင်ရန်လဲMNDA ကသတိပေးထုတ်ပြန်ထားပါတယ်။အဲနောက် EAO တွေမဟာဗျူဟာမြောက်စစ်စင်ရေးတွေချမှတ်ပြီးနီးပညာမျိုးမျိုးနဲ့တိုက်ခိုက်နေကြပြီဖြစ်ကြောင်းကိုစင်တော်နိုင်မှာလည်းခုလိုတုံ့တက်ရေးသားထားပါတယ်။ယနေ့နိုင်ငံတွင်းစစ်မျက်နှာမျိုးစုံမှာ EAO တွေဖော်ဆောင်နေတဲ့စစ်ပွဲတွေကိုလေ့လာကြည့်တဲ့အခါမဟာဗျူဟာမြောက်စစ်စင်ရေးတွေချမှတ်ပြီးနီးပညာမျိုးမျိုးနဲ့တိုက်ခိုက်နေကြတာလေ့လာမိတယ်။မဟာဗျူဟာမြောက်ဆိုတာကဒေတာတစ်ခု၊နယ်မြေတစ်ခု၊တပ်စခန်းတစ်ခု
ပြူဝါတကုံမျိုးတမျိုးနဲ့တနဲ့ဆက်မာတဲ့ကွက်ကွက်ကလေးနဲ့ကန့်တက်ဆက်ပွဲဆင်နွှဲတာမျိုးမဟုတ်ပဲနဲ့ပြည်နယ်တစ်ခုလုံးနဲ့တနိုင်ငံလုံးကိုခြုံငုံပြီးတော့စေရေးတင်တာမကပဲနဲ့နိုင်ငံရေးစီးပွားရေးတန်တမန်ရေးတွေကိုပါထိရောက်အောင်ခြုံငုံပြီးဆင်နွှဲကြတာမျိုးကိုဆိုလိုတာပါအရေးကြီးတဲ့လမ်းကြောင်းတွေမျိုးတွေရွာတွေကိုခြေကုပ်ယူပြီးတော့ရန်သူထောက်ဖို့လမ်းကြောင်းတွေဖြတ်တောက်နေကြတာတော်တွင်တောင်ပေါ်မျိုးသိမ်းပြောက်ကြစားတဲ့စစ်ကစားနည်းစုံနဲ့တိုက်နေကြတာကိုမြင်နိုင်ပါတယ်ဥပမာရခိုင်ကိုကြည့်ရင်အေးဟာနိုဝင်ဘာ23ရက်နေ့မှာချင်းခါလီနယ်ကြားဆောင်စခန်းကနေစစ်မျက်နှာပြန်ပွင့်ခဲ့ပြီးတော့ရခိုင်နယ်ချင်းပြည်နယ်ကိုဆက်သွယ်ထားတဲ့ကလတန်မြေကျောင်းတစ်လျှောက်ကဗျူဟာဂုံးတွေကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာတွေ့ရပါတယ်။ကလတန်မြေကျောင်းတစ်လျှောက်ကတရွန်အိုင်း၊နှုံဘူး၊မြိတ်ဝ၊ရှင်လက်ဝ၊မီးဝ၊တောင်ရှင်နဲ့စမီးဗျူဟာဂုံးတွေကိုပထမဦးစားပေးအနေနဲ့မရအရတိုက်ယူနေတာဟာအိန္ဒိယရဲ့ရေးပါတဲ့ရေကျောင်းကုန်သွယ်ရေးလမ်းကြောင်းကိုထိန်ချုပ်ဖို့စ조사နေတာဖြစ်နိုင်တယ်လို့မဟာဗျူဟာအရဆိုရင်အိန္ဒိယဘင်္ဂလားဒေ့ရှ်နဲ့မြန်မာတွိဂံဒေသမှာအချက်ချကြတဲ့ပလက်ဝကိုတင်ပိုက်နိုင်ရည်ဖြစ်တယ်လို့သုံးသပ်ရမယ်။အခုရက်ပိုင်းမှာပလက်ဝခြေဆိုင်တရင်26နဲ့စမီးရှင်းလက်ဝဗျူဟာကုန်းတွေကိုဝိုင်းပက်ပိတ်ဆို့တိုက်ခိုက်နေတာတွေ့ရတယ်။တစ်ဖက်မှာလည်းရန်ပြဲကျွန်း၊မြောက်ဦးနယ်စစ်တွေ၊တပတ်ကန်းကပေါက်တော်စစ်တွေနားကပုံနာကျွန်းပြင်ရခိုင်မြောက်ပိုင်းကအဓိကကြတဲ့စကန်တော်တော်များများကိုလည်းတပြိုင်နက်တည်းတင်းယူနေတယ်ဒီလိုရခိုင်ဒေသစစ်မျက်နှာပြင်တစ်ခုလုံးနီးပါးဖြန့်ကျက်ပြီးထိုးစစ်ဆင်နေတဲ့အေအေးရဲ့စိတ်အင်အားဟာလွန်များပြားနိုင်တယ်လို့စကားဆရဲ့ပြီးမားနဲ့ဆက်တွယ်ဖြတ်တောက်ထားတဲ့ L of C လမ်းကြောင်းကလည်းမထီရောက်တဲ့ပုံစံတွေ့ရပါတယ်အေအေးနေနဲ့ထပ်ပိုင်းချင်းနဲ့စကိုင်းဘက်ကနေရိတ်ခါခဲရန်လမ်းပွင့်နေပြီးတော့အင်အားအနေနဲ့ကလည်းပြီးခဲ့တဲ့လကမှအေအေးမှာတက်သားတဲ့ထောင်ထဲချီတင်တန်းဆင်းကြတာလည်းတွေ့ရပါတယ်တမန်နေကမြောက်ဦးခရိုင်ရဲစခန်းတနေ့ကပလက်ဝမြို့ခဝဲပြူဝါကုန်းမနေ့ကပွိုင်300ကိုတိမ့်ပိုက်ရရှိခဲ့ကြောင်းကိုတိမ့်ဆဲရမိတဲ့လက်နက်ခဲယမ်းတွေနဲ့တူထုတ်ပြန်ခဲ့တာတွေ့ရပါတယ်ဒီတွေ့ရခိုင်ထပ်ပိုင်းကိုမထိန်ချုပ်နိုင်တဲ့စကားဆအနေနဲ့အောက်ပိုင်းကမျိုးရွာတွေကိုရေချောင်းရေကိုသာပိတ်ဆို့ထားနိုင်ပေမဲ့ခန်းဆဲဘဝဖြစ်နေတာမို့တစားတစားအပေါ်ကနေတဖြည်းဖြည်းပြိုဆင်းလာမဲ့အားကိုရေရှည်ခံနိုင်မဲ့ပုံတော့မပေါ်ဘူးဒါအေအနေနဲ့သူတို့ဆင်နွှဲမဲ့စေရေးကိုအစောကတည်းကအပိုင်းလိုက်မဟာပြူဝမြောက်စီမံချက်ကောင်းကောင်းဆွဲပြီးတိုက်နေတာမြင်သာစေတယ်အရင်ကိုလဲရင်အဖျားထင်းဖြစ်ဆိုတဲ့မဟာပြူဝတိုင်းချင်းဘက်မှာ CNF နဲ့ CDF တို့အနေနဲ့အိန္ဒိယရဲ့ကုန်းတွင်းနယ်စပ်လမ်းကြောင်းတွေကိုတိမ့်ပိုက်ထိန်းချုပ်ထားနိုင်တယ်လို့ DNL နဲ့ MNDA ကလည်းရှမ်းမြောက်မူဆယ်တရား9မိုင်လမ်းကြောင်းနဲ့လောက်ကင်ချင်းရွှေဟော်ဂိတ်တွေကိုထိန်းချုပ်ထားနိုင်ခြင်းနဲ့တူပြုံးနယ်စပ်ကုန်းတွယ်ရေးလမ်းကြောင်းကိုဖြတ်တောက်ထားကြတာမြင်ရမယ်။ဒါ့အပြင်ကရင်ဘက်ကထိုင်းနယ်စပ်ကုန်းတွယ်ရေးလမ်းဖြစ်တဲ့မြောက်ရီဒဝဲဘက်ကလမ်းကြောင်းကိုလည်း KNL, KDL နဲ့မွန်တဝဲ PDF တွေကထိန်းချုပ်ထားတာတွေ့ရတယ်။ရှမ်းတောင်ဖြစ်တဲ့အောင်ပန်း၊ပင်လောင်၊ဖဲခုံ၊ဒွိုက်ကော၊ပေါ်လခဲ၊ဖားဆောင်နဲ့မဲဆက်နယ်စပ်ကုန်းတွယ်ရေးထွက်ပေါက်ကလည်း KAKPDF နဲ့ KNPLF ကထိန်းချုပ်ထားပြီးသားဖြစ်နေကြတာတွေ့ရတယ်။စကားဆအနေနဲ့တရုတ်နဲ့နယ်စပ်ကုန်းတွယ်ရေးလမ်းကြောင်းနေနဲ့ရှမ်းရှိကတောင်ကြီးကျိုင်းတုံတားချိလိုက်လမ်းတစ်ခုနဲ့အောက်ဘက်ပင်လယ်ထွက်ပေါက်သာရှိတော့တဲ့အနေထားဖြစ်ခဲ့တယ်။ဒါဟာစစ်တပ်ကအရင်အီယာအိုတွေပေါ်ကျင့်သုံးခဲ့တဲ့ဖြက်လေးဖြက်ပိတ်ဆို့ဖြတ်တောက်တဲ့နီးလန်းနဲ့သဘောတရားတူပြီးတော့စကားဆအတွက်ထောက်ပံ့နေအတော်ထိခိုက်စေပါတယ်။တလန်းနဲ့ပွင့်ပြီးကြံနေတဲ့တားချိလိုက်လမ်းမှာတင်ဒီဇင်ဘာလတွင်မှာထိုင်းနဲ့တရုတ်ကိုအမေရိကန်ဒေါ်လာ336တန်းဖို့ကုန်သွယ်ခဲ့တယ်လို့သိရပါတယ်။ဒါကိုကြည့်မယ်ဆိုရင်ကြံတဲ့နယ်စပ်ဂိတ်ပေါက်တွေလုံးမဖြစ်ချင်ဟောစကားဆအတွက်ခွန်ခဘလောက်တိဆုံးရှုံးပြီးအသက်ရှူကျက်သွားနိုင်မလဲဆိုတာတွက်ဆနိုင်မှာပါ။စီးပွားရေးပြင်တန်တမန်ရေးရာကြည့်ရင်လည်းအရင်ကသူတို့ဘက်ရင်းခဲ့တဲ့တရုတ်အိန္ဒိယနဲ့ထိုင်းတို့ဟာလေအခုလိုနယ်စပ်ဂိတ်တွေထိန်းချုပ်ခံရမှုနဲ့တူစကားဆပေါ်မြင်နေပြောင်းလဲသွားတာတိတိတတ်တမြင်နေရပါတယ်အချုပ်ပြောရမယ်ဆိုရင်တော့စကားဆအနေနဲ့ရှမ်းမြောက်ကနယ်မြေတွေတစ်ခုပြီးတစ်ခုလက်လော်ခံနေရတဲ့ချိန်မှာရှမ်းတောင်ကဖဲခုံပင်လောင်ကရင်နီကလွိုက်ကော်အထက်မှာဆိုခဲ့တဲ့ရခိုင်ကချင်းစကိုင်းကရင်ပဲခူးနဲ့အခြေချံစားတဲ့ဒေသတွေကဗျူဟာမြောက်ကွက်ပြေနင်းလာတဲ့ထိုးစစ်တွေရဲ့အချိန်ကိုရေရှည်ကူးကန်နိုင်ဖို့ခက်ပါတယ်တကယ်လို့သာရှမ်းကချင်းချင်းနဲ့ရခိုင်တို့ရဲ့စိုးမိုးနယ်မြေတွေတစ်ခုပြီးတစ်ခုချိတ်ဆက်မိသွားပြီးတော့အလဲပိုင်းကအင်အားတင်းချီတဲ့အညာတက်တွေကိုလက်နက်တဆင်ပေးဖို့မဟာဗျူဟာလမ်းကြောင်းကြီးပွင့်သွားပြီဆိုရင်တော့တွေးတာကြီးကြပြီတော့ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်ဆက်လက်ပြီးတော့တိုင်းမိုးနဲ့ဒုတိယတိုင်းမိုးတို့ထွက်ပြေးကြပြီဖြစ်ကြောင်းစတီဗင်ဆန်းယုံမှကိုလိုဖော်ပြထားပါတယ်မင်းအောင်လိုင်တက်ထဲမှာဒုတိယတိုင်းမိုးနှစ်ယောက်နဲ့တိုင်းမိုးတစ်ယောက်မင်းအောင်လိုင်တို့စေယုတ်စုရဲ့မင်းကိုမနာခံတော့ပဲတက်ကိုစွန့်ခွာလာကြပြီဖြစ်ကြောင်းသိရပါတယ်သူတို့နဲ့တူဒုတက်ရဲမှုတစ်ယောက်လည်းပါလာပြီးတော့သူတို့ရဲ့မိသားစုဝင်စုစုပေါင်း32ဦးဟာအန်ရကင်းဘေးရှင်းတဲ့နေရာမှာရောက်ရှိနေထိုင်ပြီးဖြစ်ကြောင်းသတင်းပို့လာပါတယ်ဒါကြောင့်သူတို့နဲ့ပတ်သက်ပြီးမင်းအောင်လိုင်တို့အုပ်စုတက်ထဲမှာအကြီးအကျယ်ကိုလိုက်လံစုံစမ်းစစ်ဆေးမေးမြန်းမှုတွေလုပ်နေကြောင်းသိရပါတယ်လွန်ခဲ့တဲ့နှစ်ပတ်လောက်ကကျွန်တော်ရဲ့ post တွေပူရဲတင်ပြီးနောက်ပိုင်းမှာအထက်ရရှိကြီးများအားလုံးကိုခံဝင်လက်မှတ်တွေတင်းခေါ်ထိုးခိုင်းပြီးတော့ခရီးသွားလာခွင့်တွေပါတင်းကြပ်ထားကြောင်းတဆက်တဲ့သတင်းပို့လာပါတယ်ဒါကြောင့်စစ်တပ်ရရှိကြီးများအနေနဲ့မလာရဲ့ဖက်စစ်တပ်ကနေခွင့်ရေးရရင်ရသလိုစွန့်ခွာဖို့တော်လန်ပုံကန်ကြဖို့ပြည်သူစံနာကိုလေးထားဖို့ထပ်မံတိုက်တွန်းလိုက်ပါတယ်ဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာ
အခုလိုဆုံးထိနားထောင်ပေးတဲ့သတင်းပိတ်သက်များကိုကျေးဇူးအထူးပဲတင်ရှိပါတယ်။နောက်ထပ်ပြည်ရင်းပြည်ပသတင်းတော်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ။